ဆုံးဖြူလေးမွေးမိလို့တေးတာသားတွက်ထောင်းဝင်သာပေးမိလို့တေးတာသားမောင်ချမ်းမာလာမေးမိလို့တေးတာသားပြက်အလာလန်ငေးမိလို့တေးတာခဲပြက်တဲ့စနစ်စိုးကပေါင်းထဲလာကြိုက်တော်လန်မဲ့အသည့်စိတ်ကကောင်းထဲမှာဆိုင်ငါသားကမမာဘူးရက်ွက်ကမားနေတာတေးရင်အကောင်းထဲပေါင်းထဲကရာတို့ပြောရမယ်ဒီဖိနှက်မိတဲ့လူကိစ္စဖြစ်တော့ဘာမှမလုပ်နိုင်ဘူးပေါ့အဲ့တော့ကျွန်တော်ယုံကြည်ရတဲ့ခုနဲ့ဒီထောင်ပြန်ထွက်လာရဘယ်လိုပဲပြောရဘာလို့လက်ရှိရတော့အလောက်ဒီကိုယ်ကိုထဲထဲဝင်ဝင်မလုပ်နိုင်သေးဘူးလို့ခံစားရတယ်အာခံစားပြီးတဲ့အခါမှာဘာလို့ဘယ်အခြားအိုင်ဒီယာရလဲလို့ရှိရင်ကျွန်တော်တို့ဒီမပြီးသေးဘူးလို့လည်းကြံပြီးတော့မပြီးသေးဘူးလို့လည်းကြံပြီးရုပ်ရှင်ကထွက်လာတယ်ဟုတ်လားသူပြောနေတာ traditional gesture ရောဒီချိန်မှာတရားဝင်ပြန်နေစိုးမှုတွေရလို့ရှိရင်ဘာတွေလုပ်ကြမယ်ပါရေပေါ့ဟောအဲ့ချိန်မှာကျွန်တော်ဝင်လာတဲ့အကြောင်းပြချက်အရမျိုးကျွန်တော်အပါအဝင်အဲ့လိုခီးကိုင်းနေတာဆိုရှင်နေသူတွေအများကြီးရှိတယ်ပေါ့အဲ့အများကြီးရတာဒီတိုင်းနှုတ်ဆက်နေလို့ရှိရင်ဒီတိုင်းအဲ့လိုအတန်တိတ်နဲ့ပုံရှုပ်ွက်ယူနေတိုင်းသွားလို့ရှိရင်ကျွန်တော်ဆိုရှင်နေတာထေရမှုတွေကဘယ်သူမှသိတော့မှာမဟုတ်ဘူးအဲ့လိုမျိုးကျွန်တော်အားမရဘူးကြာတရားတခြားဟောပါရပါလို့ဟောအချိန်တရားဝင်ဆိုမှုလို့ရှိရင်တော့သက်ဆိုင်ရာအဖွဲ့ကြီးတွေကဒီတရားမျှတမှုတွေပြင်ပေးမယ်လို့တော့မျှော်လင့်ပါတယ်ဟောဒါပေမဲ့လည်းကိုယ်တိုင်လုပ်ရမယ်အလုပ်ကာရရှင်နေကိုယ်တိုင်အားလည်းတနိုင်တော့ data ချက်လက်စုတော်မှမျိုးဖြစ်စေအဲ့လိုတခုခုလက်ကင်ထားတာဖြစ်စေတနည်းမို့တနည်းတော့ကိုယ်တိုင်ဆောင်ရမယ်ဆိုရအတွေးဆောင်ရင်ကတော့အဲ့လိုတွေးဆောင်ရင်ကတော့တော့ဒီတချင်းဟောလို့ဖန်ပြီးပြည့်ပေါ့အရှင်အားလည်းအဲ့လိုဒီ hey of red device ဆိုတော့အဲ့တော့ကျွန်တော်လုပ်နေကြလို့ပဲပြန်ရွေးချယ်ပြီးလုပ်လိုက်တဲ့ပုံစံပေါ့အဖေတို့ကတခုခုပေါ့ဒါတရားအနေနဲ့ပေါ့ပြီးတော့ဒီကျွန်တော်အနေနဲ့ကြတော့ကြာအဲ့လိုမျိုးဖာလိုက်မလိုက်ရကျွန်တော်ကြောက်ဆုံးသွားပါလိကျွန်တော်ဘယ်လိုပဲအဲ့လိုမျိုးပါစိတ်တက်အဲ့လိုဘယ်လိုလုပ်ရကြည့်ရတော့ကြာကျွန်တော်တရားပဲအတားတော့ကြာအဲ့လိုဖာလိုက်မလိုက်ဆုံးရှုံးခဲ့ရတော့ဟောကျွန်တော်လုပ်နိုင်တာပြန်လုပ်နေဆိုရဲအတွင်းနဲ့ပေါ့အဲ့လိုလုပ်ဖြစ်သွားတော့ဒီမင်းအော်ဒန်စူသွားတဲ့ညနေအဲ့ဒီညနေကျွန်တော်စီအဖေနဲ့အမေကိုညနေနှလုံးခုန်လို့အတက်တရှူနေတော့ဖေဖေရတဲ့အပေလာတဲ့ငရေပေါ့ပါပဲ။သားမရတဲ့အခါအမေကိုတက်ကြည့်ဖေဖေရကိုဘယ်တရားနဲ့ဆွဲရမလဲ။မလင်းနဲ့မီအတန်ကြောင့်ခစ်တာဟိုအတန်ကြားတိုင်းရက်ကငါငေးမင်းတို့အထွက်ကြတော့အိမ်လွမ်းနာငါအထွက်ကြတော့တက်တက်စာကွာ။ထောင်ထဲထွက်လာပြီးတော့ကျွန်တော်နေတိုင်းရတဲ့ကျွန်တော်နေနေပေါ်အကြောင်းပဲ။ကျွန်ထောင်ထဲထွက်လာတော့မှလည်းလိုအင်တာဗျူးပြရတယ်။အဲ့လိုမျိုးလာမိကြတယ်။အမေကမေးဖြေပြီးတော့အဲ့လိုမျိုးတော့ခွေကမှာဝင်လုပ်ပြီးတော့ဝင်လုပ်ပြီးနေနေ။အများကြီးပဲအိမ်မပြောဘူးကြာဒီကဘယ်လိုအိမ်မပြောလဲဆိုတော့ခန္ဓာကိုယ်က energy ကုန်သွားတော့မှလို့အဲ့ရှင်ကအိပ်ရမယ်ဆိုတဲ့အတိအကျအိပ်တော့မဟုတ်တော့ဘူးကြာခန္ဓာကိုယ်ကအိုင်းနေကုန်ကုန်သွားတော့မှမနေ့3နိုင်2နိုင်တော့မှအိပ်ပျော်သွားတယ်ဘွာလေ။ယူသွားတယ်။ဒီတချင်အဲ့ဒီဆက်ပြီးကိုပြောရနာလို့ပြောရတာဒီကခင်ဗျားယူသွားရဲပေါ့ခင်ဗျားခင်ဗျားခန္ဓာကြတော့မှပေါ့ပြော။အဲ့ဒါလည်းဟုတ်ပြီပါဒီက။ဘယ်လိုပြောအောင်လဲ။ဒီမိုးရဲ့မွေးရလျှောက်ပြီးတော့လျှောက်မှုနေတဲ့ကာလာကြီးအဲ့လိုမျိုးညာဘက်ဒီပိုင်းလျှောက်ပေါ်တဲ့ခန္ဓာချက်ကြီးအဲ့ဒါကြီးငါဒီတိုင်းပဲခန်းချင်းထဲမှာထိုင်မှုနေတော့ရမှာမဟုတ်ဘူးထိုင်နေတော့တော့အဲ့လိုမျိုးငါလုံးနိုင်တာတော့လုံးရမယ်ဆိုပြီးတော့မနေတော့ပြန်အားမွေးပြီးတော့လုပ်လိုက်တာပဲတခြင်းဖြစ်စဉ်တခြင်းထဲမှာပါတဲ့ story ဟာတိကျလာတဲ့ story ပုံငန်းကတော့ကျွန်တော်လက်ရှိအဲ့လိုမျိုးပြောရအောင်လေလက်ရှိနေထိုင်မှုအစစ်မတရားမှုတွေကောင်းမှုခံရင်ရေတွေမာတာနေရနေမလားပဲဆက်နေမြတ်တယ်များဖြစ်သွားတဲ့ဒီလက်တီးကိုချစ်ထားဝင်ချောင်းမယ်ခန္ဓာတွေအိမ်မှာနှလုံးသားရဲ့အချင်းများဖြစ်ထားခဲ့စမရှိတဲ့ကြိုက်ပြအမိတာကုမြတ်စစ်တာဖြစ်သွားတယ်ကျွန်တော်တို့ပေါင်ရင်းမှာရှိရတယ်လို့ပူဆိုးတဲ့ရှင်တွေပဲလိုက်ကြည့်ရတော့ဟိုမှာကျွန်တော်အမိရိုက်ပြီးရဲ့ကုကြီးကန်းလို့ရှင်ပြအဲ့လို၆ဖက်မရှိဘူးအဲ့လိုကိုယ်တိုင်ရနေတဲ့ဆင်ထုတ်လို့ကြိုးစားရင်းနေရလို့သူအညီတယောက်ပါလို့လက်ကြည့်ရတယ်ဆုံးချုံရရတယ်။ဒါပေမဲ့လို့သူအဲ့လိုသူတော်ဆက်ကြုံနေတာကြာတည်တာလေသူဆိုလို့ရှိရင်ကျွန်တော်တကယ်လေးသားလေးလေးတကယ်လေးအားကြရတယ်ပေါ့အဲ့လိုမျိုးဟာကုဘင်းနိုင်တဲ့လုံးမှန်ပါကြာသူတပ်ပြုတ်ကြီးတယ်အဲ့လိုမျိုးပေါ့ကျွန်မတို့ဓာလေးကုဘင်းတာကျွန်တော်တို့ဓာလေးကုဘင်းတာသူလုံးဘင်းနိုင်အကုန်လုံးပြီးရတယ်ဘာမှလည်းမစင်တာတော့အများကြီးဒီလူတွေရဲ့ပုံစံတွေမြင်ရပြီးလူတွေအများကြီးစိတ်ပြက်နေတဲ့အချိန်ကျွန်တော်တို့အဲ့လိုကာလတွေမှာဒီလိုလူတွေကိုပြန်ပြေးလာတာလေ။အော်ဒီလိုလူတွေရှိပါသေးလား။ဒါဆိုရင်ငါတို့ဆုံးကြည့်ရတဲ့အရင်ရခင်လျှောက်ပြီးသားလမ်းမှာတော့ဆက်လျှောက်နေလို့ရတာပဲ။အဲ့လိုကြီးအောင်ဆိုင်နေတာမလုပ်ဘူးနော်။ဆက်သွားမယ်လေ။အဲ့လိုပဲပြန်အားမွေးရတာပေါ့။တိုင်းပက်တဲ့ကာလတွေအများကြီးပေါ့။
တိုက်ရှင်ခြင်းအိပ်ပဲပါများလေအိနေကောင်မစ်ကတငါချခဲ့လို့မြောက်ချင်တကားချူရှာထားလို့မိသားစုထွက်ကြတော့ငါမားတယ်စုံပြူလင်းမွေးပြီးလို့တေးရသားထွက်ထောင်ဝင်သားမေးပြီးလို့တေးရသားမောင်ချမ်းမလာမေးပြီးလို့တေးရသားပြက်လာလန်မေးပြီးလို့တေးရခင်ပြက်တဲ့စနစ်စုကပေါင်းထက်လာကတော့လမ်းမဲ့အသည့်စိတ်ကကောင်းနေမှာဆိုင်မှာနေ့ရက်တိုင်းကအဲ့လိုနောက်ဆုံးနေ့ကိုခံစားနေရတယ်ဘာလို့ခံစားရလဲဆိုရင်အဲ့လိုထောင်ထဲထွက်လာရတာဒါတိကဘာမှမပေါ်ဘူးလို့ကျွန်တော်အင်းကြီးလူတစ်ထည်နဲ့ကျွန်တော်ဒီကရှင်ပစိုးလေးတစ်ထည်ဖုန်းနဲ့တည်ရကျွန်တော်အဲ့ဒါနဲ့ဒီတိုင်းထွက်လာတာနိုင်ထွက်လာပြီးတော့လို့ကျွန်တော်ဖစ်စစ်စိတ်ပန်းဆိုင်ရကျွန်တော်ရုပ်ပိုင်းဆိုင်ဒါရွေးကဒီရွေးအာကိုကြီးပေါင်းမင်းချင်းကအကူကြီးမားကြီးရဲ့အကူကြီးနဲ့ပဲကျွန်တော်အဲ့လိုမတည်ဘဲနဲ့တလောက်ကြီးဆက်လုပ်နိုင်ပြီလားပေါ့အဲ့တော့အထွေတူအဲ့လိုရည်ရွယ်ဟာရည်မှန်းလာတော့မရှိဘူးကျွန်တော်မနေ့အဲ့ဒီကွန်ပျူတာများအပြောပါလေ။နောက်နေ့မှလည်းဟိုနှလုံးနှလုံးလိုထလာရင်ပါတော့ကျွန်တော်ပြင်ပြီးလို့ရရဲ့တရားမှတ်တမ်းကိုအစီအပြီးနေတဲ့ပိစားရည်ကျွန်တော်လိုက်ကြည့်စီရဲ့အဲ့လိုပေါ့မင်းတို့လို့တမတရားရဲ့နှကပြတက်ကစီကံကိုမေးကြိုက်ခဲ့မင်းတို့စစ်ဖက်နဲ့အောင်ပြောနေတော့ငေးလိုက်မယ်ပခုံးထက်ကစစ်မီးကိုမေးလိုက်ခဲ့ခြင်းနဲ့တကောင်ကျွတ်ဆိုတဲ့နန်စာကထွေးပိုက်စေပဲကျွန်တော်ထင်တာပေါ့ဒီဘုံမြောင်းနိုင်ငံအာလိန်ဖက်ဒစ်စစ်တပ်ပေါ့ဒီတိုင်းသာကျွန်တော်တို့ရဲဘော်တွေကျွန်တော်တို့လူငယ်တွေကျွန်တော်တို့ပြည်သူတွေရဲ့အဲ့လိုမျိုးဟိုဟာဒီတရားမှတ်မှုလိုလာတဲ့သူတို့ကိုတော်လံပုံပယ်နေတဲ့သူတွေရဲ့နှောင်ယူတွေစစ်ယူနီဇက်တွေကိုထပ်မံထိခိုက်နေတယ်လို့ရှင်ကျွန်တော်ပုံပြီးနာကြီးတော့ပဲရှိရတာဒီတာအာကျွန်တော်နောက်လက်ပြန်စရာအိမ်မရှိတဲ့ခံလို့ကြလို့ရှင်ဟာအလွယ်ကူဆုံးပဲတွေ့ပြအာကျွန်တော်ဆိုမြန်မာနိုင်ငံအဲ့လိုမျိုးဘယ်လိုရောကျွန်တော်ဆိုရန်ကုန်မပြောင်းတော့ဘာလို့ဆိုတော့ရန်ကုန်မှာအဲ့လိုကျွန်တော်တို့ဟိုဖာလိုက်မာတာကြီးအိမ်မရှိတော့ဘူးမရှိတော့ဘဲနဲ့အာကျွန်တော်တာဝန်ဆောက်ရမယ်ဆိုမရှိတော့ဘူးကျွန်တော်ပြန်လို့ရှိနေတာမျိုးပေါ့ဒီအားကြီးမပြီးမချင်းစစ်တပ်ကအဲ့လိုမျိုးဟာဖြစ်မှာဆိုကျွန်တော်ပြီးမှပဲဗျာတည်တာကျွန်တော်တို့လူတွေကတော့အစုံနှစ်ဒီကောင်းနေမျိုးတို့လေဒီအဲ့လိုဆက်တိုက်ကြပါပဲဒီတိုင်းသာလို့ဖက်ဒစ်စစ်တပ်ကထက်တက်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့လူကရဲ့အချင်းကြီးရတယ်ပို့ပြီးတော့စိတ်သက်တွေကခိုင်မာတာဖို့ပဲရှိရယ်ပို့ပြီးတော့အဲ့လိုပေါ့ဘယ်လိုကခံစားမှုတွေဒေါသတွေအမုန်းတွေပေါ့ဒါကြီးကိုလုံးကပို့ပြီးတင်းမာတာဖို့ခိုင်မြဲတော့ဖို့ပဲရှိရယ်ကနောက်ဆုံးသွားဖို့ဆိုတော့သူတို့ဖြစ်စီခြင်းနဲ့အဲ့လိုမျိုးကြောက်စိတ်တစ်ခုတည်းနဲ့မတို့ကြီးခိုင်မှာမတို့မိသားစုကြီးခိုင်မှာဆိုရဲခံစားချက်တစ်ခုတည်းနဲ့တော့နောက်ဆုံးသွားမယ်လို့ကျွန်တော်မထင်ဘူးအာဒီမျိုးသားကျွန်တော်တို့ရဲ့ဆွေမျိုးတွေကိုထပ်မံတက်ဖြတ်နေမယ်ကျွန်တော်မိသားစုကိုထပ်မံတက်ဖြတ်နေမယ်ဆိုလို့ရှိရင်ဒီပေါ့တန်ရတန်ကြီးရောပြန်ပေးရလိမ့်မယ်လို့ကျွန်တော်ထင်တယ်။အာကျွန်တော်တို့ရဲဘော်တွေဟိုလှိုင်းတာမှာတော့ဗျာအဲ့လိုမျိုးကင်တို့ကြီးဆွဲပြီးတော့မင်းကိုပြင်နောက်အောင်ခုတ်မယ်။မင်းတင်ငါလိုက်ခုတ်မယ်ဆိုတဲ့ယုံကြည်ချက်ကြီးနဲ့ကျွန်တော်တို့ဒီဒေါ်လာကြီးကိုစရည်ပြီးတာပဲဗျာ။အာဒီလိုမျိုးဆွေမျိုးနည်းတွေပြီးပါရေတည်တော့လေဘာထူးမှလဲသူတို့မုံနဲ့သူရဲ့ဒီ facet တွေ facet စိတ်တွေ facet တို့ရဲ့ဒီကိုကျွန်တော်တို့ယုံရှာမုံကြီးရဲ့စိတ်တွေပဲကျွန်တော်တို့မှပို့တိုးလာပြီးတော့သူတို့အမြင့်ပြက်တဲ့အချိန်ကျွန်တော်တို့တော်လံမယ်ဆိုတော့ခံချက်တွေပဲပို့ခိုင်းမာလာလို့ရှိရဗျာနေဝင်ကနေခွေသွားနေနေဝင်ကနေခွေသွားနေ